CSC ညမှာ online program ကနေပြီးတော့အားလုံးကိုကြိုဆိုပါရစေ။ကျွန်တော်တို့ယခု CSC ရဲ့ online program ကနေပြီးတော့တင်ကြားပို့ချမယ့်ဘာသာရပ်ကတော့ဓမ္မတਿੱခြမ်း message ချင်းဘာသာရပ် new testament introduction ဆိုတဲ့ဘာသာရပ်ဖြစ်ပါတယ်။ဒီဘာသာရပ်မှာသင်ခန်းစာအနေနဲ့ကျွန်တော်တို့၄ခုရှိပါတယ်။အဲ့တော့ဒီဘာသာရပ်၄ခုအနေနဲ့ကျွန်တော်တို့ပထမဦးဆုံးလေ့လာသွားမယ့်သင်ခန်းစာကတော့သင်ခန်းစာ၁ဖြစ်တဲ့ဓမ္မဓမ္မတਿੱခြမ်းကို အဘဲအကြောင်းလိလာရတဲ့နည်းဆိုတဲ့အကြောင်းရာဖြစ်ပါတယ်အဲ့တော့ဒီပါတာရဲ့သင်ခန်းစာရဲ့ရရချက်ကတော့အဲ့တော့ဓမ္မဟောင်းကျမ်းရယ်ဓမ္မဟောင်းကျမ်းနဲ့ဓမ္မတਿੱ့ကျမ်းမှာရှိတဲ့ဈာကာလအမှာအသုံးပြုခဲ့တဲ့ကျမ်းပင်ရယ်ပြီးရင်ဓမ္မတਿੱ့ကျမ်းတို့ရဲ့ဈာကာလကွဲပြားခြားနားမှုတွေကိုတည်ယူခြင်းအပြင်တည်ရှိလာမှာဖြစ်ပါတယ်ဒုတိယအနေနဲ့ဓမ္မတਿੱ့ကျမ်းရဲ့စာအုပ်တွေစာရင်းနဲ့သူ့ရဲ့အမျိုးအစားတွေကိုကျွန်တော်ရှင်းလင်းလာမှာဖြစ်ပါတယ် တတိယအနေနဲ့ဓမ္မတိကျမ်းကိုလေ့လာတဲ့အခါမှာကျွန်တော်တို့မှတိတင်တင်းထိုက်တဲ့အခြေခံအတော့နှုံးတွေကိုနားလည်လာမှာဖြစ်တဲ့နောက်ဆုံးအနေနဲ့ဓမ္မတိကျမ်းရဲ့ကျမ်းရင်းများဟာအမှန်တကယ်ယုံကြည်စိတ်ချရထိုက်ကြောင်းကိုဒီတင်ခန်းစာတစ်ကပ်နေပြီးတော့ကျွန်တော်ရင်းရချဲ့ဖြစ်ပါတယ်။ဟုတ်ပြီကျွန်တော်တို့နံပါတ်၁အဲတော့ဒီဗီဒီယိုမှာကျွန်တော်ဒီတင်ခန်းစာကိုကျွန်တော်အနေနဲ့အပိုင်း၂ပိုင်းခွဲချပြပြီးတင်ပြတော့မှာဖြစ်ပါတယ်။ပထမပိုင်းအနေနဲ့ဓမ္မတိကျမ်းရဲ့သူ့ရဲ့ အမျ yo, e e, ိ ano, ုးအစားဖွဲ့စည်းပုံတွေကိုကျွန်တော်တို့အထူးကတည်ယူထားမှာဖြစ်တဲ့။ဒါတမှတ်1နေလည်းအဘဲကြောင့်တမှတ်ချမ်းကိုကျွန်တော်တို့လေ့လာရတဲ့ညီဆိုတော့အချက်ကိုကျွန်တော်ပြန်ကြည့်ရအောင်တမှတ်တမှတ်ချမ်းစာသည်ယဉ်ညံ့မှုအကြီးအမာဆုံးသောအရာဖြစ်တဲ့။အဘဲကြောင့်တမှတ်ချမ်းစာသည်ယဉ်ညံ့မှုအကြီးအမာဆုံးသောအရာဖြစ်တယ်လို့ကျွန်တော်တို့ဖော်ပြခဲ့ရမှာဆိုရင်တော့ကျမ်းစာအတွက်လူများဟာအတိခံဖြစ်သူတို့ထ ột လုပ်မှုများဆုံးသောစာအုပ်ဖြစ်တဲ့အကြောင်းအရာဖြစ်တဲ့။ အဲ့တော့သူရဲ့ရည်ရည်မှုအများဆုံးသောအရာဖြစ်တဲ့အတွက်ကြောင့်ယနေ့ကျွန်တော်တို့တမာကျန်းစာကိုလေ့လာတင်ချောင်းကိုကျွန်တော်တို့လည်းတွေ့ရှိရမှာဖြစ်ပါလား။အဲ့တော့ကျန်းစာအတွက်လူတွေအများကြီးတပ်ပစ်ခဲ့ရတဲ့အကြောင်းအရကိုကျွန်တော်တို့ကပ္ပသမိုင်းတွေမှာကျွန်တော်ကြည့်မယ်ဆိုရင်တော့တွေ့ရမှာဖြစ်တယ်။အဲ့တော့အတင်းတော်ဖခင်ကြီးတွေပြီးတော့အတင်းတော်ခေါင်းဆောင်တွေပုပ်ရဟန်းမင်းကြီးတွေအားလည်းပဲဒီတမာကျန်းစာကြောင့်ပဲအတက်ပေးဆက်ခဲ့ရတဲ့ဆိုတော့ကိုကျွန်တော်တွေ့ရမှာဖြစ်တဲ့သမိုင်းတွေကိုပြန်ကြည့်မယ်ဆိုရင်ဒုတိယအနေနဲ့ကျွန်တော်တို့တမာကျန်းစာအတွက် ငွေရေးကြေးအပြစ်ကုံချစေမှုတော်တော်မြတ်မြတ်ထုတ်ထုတ်မှုများဆုံးသောအရာဖြစ်တယ်။ဒီနှစ်ကဘာပေါ်မှာဘာသာစကားအနေနဲ့အများအဆုံးဘာသာစကားများဆုံးသောထုတ်ထုတ်တဲ့အရာဟာကျွန်တော်တို့တမချန်းစာဆိုမှာမပါပါဘူး။ကျွန်တော်မြန်မာနိုင်ငံမှာလည်းပဲတိုင်းသားတို့မျိုးမျိုးနွယ်စုပေါင်း135မျိုးထဲမှာเนาะလူမျိုး30ကျော်ဤပါကကိုယ့်ရဲ့ကိုယ်ပိုင်ဘာသာစကားအနေနဲ့တမချန်းစာကိုဖက်လာနိုင်တာမြန်မာဘာမာဘာသာစကားနယ်ပယ်မှာမဟုတ်ပဲနဲ့ကျွန်တော်ချင်းတို့လည်းရှိတယ်၊ကရင်လူလည်းရှိတယ် ရှမ်းလိုလည်းရှိတယ်ကချင်းရောဘောင်စသည်ဖြင့်အမျိုးမျိုးအခုဒီစူစသည်ဖြင့်အမျိုးမျိုးဘာသာပြောင်းကြတာတွေ့ရပါတယ်ဒီတော့ဒီဘာသာပြောင်းပွဲမဟုတ်ဘဲနဲ့တခြားသောတိုင်းသားဘာသာစကားတွေရောတခြားသောလူမျိုးနယ်စုဘာသာစကားတွေအတွက်ဘာသာပြောင်းတဲ့အခါမှာပြီးတော့လူများလူတွေအားလုံးပေါ်မှာဖက်ရှုနိုင်အောင်ဆိုပြီးတော့ထုတ်ထုတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီနေ့ငွေရေးကြေးအရာလည်းအရင်ကြီးတတော်များများအကုံကြဆုံတော်ဖြစ်တဲ့ ဒီအချက်အချက်ကိုကြီးချမ်းပြင်ရင်းတဲ့တမချန်းစာဒီကျွန်တော်တို့အမှန်တကယ်လေ့လာသိနေဆိုတော့ကိုတွေ့ရှိမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့လေ့လာတဲ့အခါမှာဓမ္မတဓမ္မတမချန်းစာကိုလေ့လာတဲ့အခါမှာဒီနေ့ကျွန်တော်ချီးကတဲ့အခါမှာအပိုင်းသုံးပိုင်း裡面ပေါ်ပြခြင်းတယ်။နံပါတ်၁ဘိုင်းကတော့ဓမ္မဟောင်းကျမ်းဖြစ်မယ်။နံပါတ်၁ကတော့ကျမ်းပဲဖြစ်မယ်။နံပါတ်၃ကတော့ဓမ္မတချမ်းဖြစ်တယ်။ဒီတော့ဓမ္မဟောင်းကျမ်းကိုကျွန်တော်ကြည့်မယ်ဆိုရင်တော့ဓမ္မဟောင်းကျမ်းဒီဖရာသခင်ကနေပြီးတော့အေဒရလူမျိုးထံပေးထားတဲ့ အဲ့ရစာအုပ်အနည်းနဲ့ဖြစ်တဲ့ဒီရထဲမှာဗားအကြောင်းအရာကိုရေးသားခဲ့တယ်လဲဆိုရင်တော့ဖျာရပြန်ဆင်းခြင်းဖျာရချစ်ချင်းမြတ်တာလူသားပေါ်မှာဖျာသိခင်ထားရှိတဲ့အရာလူသားရဲ့ကြဆုံခြင်းအကြောင်းတွေကိုကျွန်တော်အဓိကတွေ့ရမှာဖြစ်တယ်ကျမ်းအနည်းနဲ့ကျွန်တော်ဓမ္မဟောင်းကျမ်းကို35ကျမ်းတွေ့ရမယ်ဒုတိယအကဓမ္မဟောင်းကျမ်းပင်များအဲ့တော့ဒီဓမ္မဟောင်းကျမ်းပင်များဒီအထုတိပီဘီစီ250သို့မဟုတ်200ကနေ eritia အတွင်းမှာရေးသားထားတဲ့စာတွေဖြစ်တယ်ဒီနေ့အတင်းတော်အထုတစ်ပြည့်ကျွန်တော်တို့ protestant အတင်းတော်ကတော့ဒီအရာလို့ကိုစံစာဖြစ်လက်မခံပြင်းနေစံပယ်လို့ဖော်ပြခဲ့တယ်ဒါပေမဲ့ roman catholic အတင်းတော်နဲ့ orthodox အတင်းတော်ရိကကကြတော့ဒါကိုတမစာအခွင့်အာဏာရှိလဲတမစာနေလက်ခံကြတာဖြစ်တယ်အဲ့တော့ဒီအကြောင်းဒီတမဟောင်းစံပယ်တွေကိုတစ်ချက်ပြန်ကြည့်ရမှာဆိုရင်တော့ကျွန်တော်တို့ सले चै चनो टू मापे पा रहे और अछूद से मे भी चेनुको तुय तमहै अच्छे टोटोली चनोरु अतोद मापे रे सूर गो रिचले चै हा ये चनोटे तेनोर चोनोमू अखा नो चै नहीं मख्या ता कैथोलीक ने အော member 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 member. Now, so, ်ထား10,000လက္ခဏခဲ့တဲ့ဆူတာကိုဖော်ပြခြင်းနေနောက်ဆိုတော့တမတ္တခြင်းဖြစ်တယ်တမတ္တခြင်းညီယေရှုခရစ်အားဖြင့်လူသားထံဘုရားသခင်ရဲ့ပြန်လည်တင့်မြတ်ခြင်းလုဆောင်မှုကိုဖော်ပြထားတဲ့အကြောင်းအရာဖြစ်တယ်ကျွန်တော်တို့တခြားတစ်ဖက်မှာကြည့်ရမယ်ဆိုရင် reconciliation reconciliation ဆိုတာကပြန်လည်ပြီးတော့တင့်မြတ်အောင်လုဆောင်တာဖြစ်တယ်ဘုရားကကြဆုံတဲ့လူသားတွေစီမှာပြန်လည်ပြီးတော့သူနဲ့တင့်မြတ်မှုရှိအောင်လုဆောင်တဲ့အကြောင်းအရာဖြစ်တယ်လို့အဲဒီကတစ်ဆင့်အတင်းတော်အကြောင်းကိုဖော်ပြတဲ့သဘောတရားက ဖျားရဲ့ပြန်လဲ widetilde မျက်ချင်းလို့ဆောင်မှုခံရတဲ့ဒီယုံကြည်သူတွေလူသားတွေအပြစ်မှာကြဆောင်းနေသူပေါ်ဖျားကပြန်လဲ widetilde မျက်ချင်းလို့ဆောင်တယ်သူရဲ့သားတော်ယေရှုအဖြစ်အဲ့ဒီလူသားတွေဟာဖျားသခင်နဲ့ပြန်လို့ widetilde မျက်ချင်းရရှိခဲ့တယ်အဲ့ဒီလူတွေဟာတို့ကျွန်တော်တို့ရင်းတဲ့အတင်းတော်လို့ခေါ်ဆိုကြတာဖြစ်တဲ့အဲ့ဒီအတင်းတော်ရဲ့အကြောင်းအရာတွေကိုလည်းပဲဖော်ပြခဲ့တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်။ကျမ်းအနေနဲ့ကျွန်တော်တို့29ကျမ်းတွေ့ရမှာဖြစ်တယ်။အဲ့တော့ဒီဓမ္မတကျမ်းဖွဲ့စည်းပုံ ကိုကျွန်တော်တို့ခွဲချမ်းပုံကျွန်တော်ကြည့်မယ်ဆိုရင်တော့ဒီ29ချောင်းကိုကျွန်တော်တို့အပိုင်းငါးပိုင်းနေနဲ့ခွဲခြားနိုင်မယ်အချို့ကတော့အပိုင်းလေးပိုင်းနေနဲ့လည်းခွဲခြားတဲ့သူတွေရှိတယ်အထူးသဖြင့်ချင်းပေါ်လူဩဝါရဆာနဲ့အထူးထေဩဝါရဆာကိုဩဝါရဆာဆောင်းများဆိုပြီးတော့အပိုင်းလေးပိုင်းနေနဲ့ခွဲခြားတဲ့သူတွေရှိသလိုအချို့ကတော့အပိုင်းငါးပိုင်းနေခွဲခြားတဲ့သူတွေလည်းရှိတယ်ကျွန်တော်တို့ဒီနေ့မှမြရလွဲကိုအားအပိုင်းငါးပိုင်းခွဲပြီးတော့ကျွန်တော်ရဲ့လက်နဲ့ဌာဝရ မေ uh, Russia, God, Russia, ာ်နအမှတ်ပြန်ပိုင်းပုံအတွက်တိုက်တွန်းခြင်းနေအဲ့တော့ကျွန်တော်တို့ရဲ့ပထမဆုံးလက်မှတ်ကြီးခရစ်ဝင်ကျမ်းကိုညွှန်းပို့တွေ့ဖြစ်တဲ့ခရစ်ဝင်ကျမ်းမှာကျွန်တော်တို့ဂျန်လေးဂျန်ရှိပါတယ်တဖက်မှာကျွန်တော်ကြည့်မယ်ဆိုမာတဲမကူလုကာယောဟန်ကျမ်းတွေဖြစ်တဲ့ဒုတိယကျွန်တော်ရဲ့လက်ညိုးကြီးတမိုင်းကျမ်းဖြစ်တဲ့ရှင်လုကာခရုအရှင်လုကာရေးထားတဲ့တမန်တော်ဝတ္ထုကျမ်းကိုညွှန်းကျမ်းဖြစ်တဲ့ဒီမှာကျမ်းအနေနဲ့တကျမ်းပဲရှိပါတယ်တတိယကတော့ ကျွန်တော်ရဲ့လက်ခလဲပြီးရှင်ပေါ်လူဩဝါဒစာကိုကျွန်တော်ရညွှန်းတာဖြစ်တဲ့သူကတော့73ကြမ်းအင်းနဲ့တွေ့ရမယ်တချို့သောသူတွေက14ကြမ်းနဲ့ပေါ်ပြကြတယ်အချောင်းကတော့ဟေပြေဩဝါဒစာဆောင်ဖြစ်တယ်ဟေပြေဩဝါဒစာဆောင်ဒီတိတိကြသောဆာယေဆက်ကိုပေါ်ပြခြင်းမရှိတဲ့အတွက်ကြောင့်ဘေသူဘေဝါရေတာခြင်းမသိကြဘူးအချို့ကတော့ရှင်ပေါ်လူရဲ့ပေးစာနဲ့တော်တော်လေးတရံတူတဲ့အချောင်းရှင်ပေါ်လူလိုသတ်မှတ်ကြတယ်ဒါပေမဲ့နာမည်တိတိကြကြပေါ်ပြခြင်းမရှိတဲ့အတွက်ကြောင့်ဟေပြေဩဝါဒစာကို အထွဋ်ထိပ်ဩဝါဒစာဆက်မှဖြောက်ပြခဲ့ကြရတယ်။ဒါကြောင့်မလို့ရှင်ပေါ်လူရဲ့ဩဝါဒစာ73ကျမ်းစလို့ထချチャンネルနဲ့ကျွန်တော်လက်တွေ့ဒီအထွဋ်ထိပ်ဩဝါဒစာ6ကျမ်းရေနောက်ဆုံးကျွန်တော်တို့ရဲ့လက်တန်းကအနာဂတိကျမ်းဖြစ်တဲ့ကျမ်းတစ်ကျမ်းကိုဖြောက်ပြမယ်။ပြီးတော့ကျွန်တော်လက်9ချောင်းအဖြစ်တမတိကျမ်းခွဲခြားပုံကိုယခုကဲသို့မှတ်သားဖူရန်အတွက်ဖိုက်ကိုချိန်ပါတယ်။အဲ့တော့ဒီအကြောင်းအရာကိုကျွန်တော်ပြန်လေပြီးတော့တိစယ်လေးလာရမယ်ဆိုရင်အခန်းဖြစ်နေတဲ့ခရဝင်းကျမ်း၄ကျမ်းဟာ လောကမှာတခရင်ရှုသာသနာပြုတ်ခဲတဲ့အကြောင်းအရာကိုအမြင်လေးမျိုးအဖြစ်တိစောက်ထားတဲ့အကြောင်းအရာဖြစ်တယ်။ဒီအမြင်လေးမျိုးကိုနောက်ပိုင်းကျွန်တော်ခရစ်ဝင်ကျမ်းကိုဘာသာတင်ခန်းစာနဲ့တင်ယူတဲ့အခါမှာပြန်နေပြီးဖွပြသွားမှာ။ဒုတိယကတော့တမိုင်းဆာယကျမ်းတချမ်းပဲရှိတယ်။သူကတော့တမန်တော်ဝုထုဖြစ်တယ်။ဓမ္မတိကျမ်းထဲမှာတစ်ခုတည်းသောတမိုင်းဆာယကျမ်းဖြစ်တယ်။တခရင်ရှုရဲ့ချီဆောင်ချင်းကနေပြီးတော့ရှင်ပေါလူရောမာမြို့မှာဖန်ဆင်းခံရတဲ့ကာလအထိ အတင်းတော်ရက်သာနာအတင်းတော်ရက်တို့ပွားမှုအကြောင်းအရာကိုဖွင့်ပြခြင်းဖြစ်တဲ့အချိန်ကာလအနေနဲ့ AD 30ကနေ65ကြားကာလအကြောင်းအရာကိုမှတ်တမ်းတင်ထားတဲ့အကြောင်းဖြစ်ပါတယ်တတိယကားတော့ရှင်ပေါလုရဲ့ဩဝါဒစာဆောင်တွေဖြစ်တဲ့23ဉံယောမကိုရ ින් သူပထမဒုတိယကလာတိအေဖေဩဝါဒစာဖိလိပ္ပိဩဝါဒစာကောလသဲဩဝါဒစာတတိယတလုံးဩဝါဒစာပထမနဲ့ဒုတိယ ရှင်ဖိလိမုန်လာမယ်တိမောတိမောသေဩဝါဒစာပထမဒုတိယရဲ့နောက်ဆုံးဒိတုဩဝါဒစာအောင်ဖြစ်တယ်ဒါအရှင်ပေါလုဩဝါဒစာ၃၀ကျမ်းဖြစ်တယ်ခရစ်တော်ရဲ့ယုံခရစ်ယာန်တို့ရဲ့ယုံကြည်ချက်နဲ့ဘယ်လိုမျိုးအသက်ရှင်ရမလဲဆိုတာကိုအတင်းတော်အတွက်တော်တော့ကောင်းတူတူတယောက်စီနဲ့တော့လောက်ကောင်းသေးတာထားရဲကျမ်းဖြစ်ပါတယ်နောက်အထွေထွေဩဝါဒစာဆောင်ကျွန်တော်လက်တွေ့စလို့ထားအထွေထွေဩဝါဒစာဆောင်ဒီကျမ်းအနေနဲ့ကျွန်တော်၈ကျမ်း တွေ့ရမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ Catholic ချမ်းလို့လည်းဖိတ်ခေါ်ဆွေးနွေးလို့ရပါတယ် Catholic ချမ်းဆိုတာကတော့ Catholic ဆိုတဲ့အတိုင်းပဲကတော့ universal universal ဆိုတာစကြဝဠာနဲ့ဆိုင်သောအရာတကမ္ဘာလုံးနဲ့ဆိုင်သောအရာကျွန်တော်တို့ခုနက Saint Paulu Ówara ဆာဆောင်ကတော့အတင်းတော်အတွက်ရေးသားသူတို့သူဦးတက်စီတို့ရေးသားခဲ့တာဖြစ်တဲ့ဒါပေမဲ့ဒီအထွေထွေ Ówara ဆာဆောင်ကဘိသူဘေဝါအတွက်တိတန်ရေးထားခြင်းမဟုတ်ပဲနဲ့ တကပလုံးမှာရှိနေတဲ့ယုံကြည်သူတွေအားလုံးအတွက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အထွေထွေဩဝါဒစာဆောင်စုလို့ဖြောပြချင်းဖြစ်တယ်လို့ဒီစာဆောင်မှာခရီးရန်ကောင်းဆောင်များရဲ့မတူညီအဲ့တော့ညွန်ကြည့်ချက်အတိုင်းအသက်ရှင်ဖို့အတွက်ဒီခရီးရန်ဘာသာရဲ့တာလွန်ချင်း superiority ကိုဖြောပြပေးခြင်းဖြစ်တယ်လို့မှာရွံ့တော်တည်တင်ချက်ကနေပြီးတော့ကျွန်တော်တို့ကိုပြည်ပပေးထားတဲ့အကြောင်းအရာဖြစ်တဲ့ဒီတော့ဒီအထွေထွေဩဝါဒစာဆောင်မှာကျွန်တော်တို့တွေ့ရမြင့်ဆ စာវិကတော့ဖိပြ္ပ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 ္ အနာကတိကျမ်းဟာတကျမ်းပဲရှိပါတယ်အဲ့တော့အဲ့ဒီမတိုင်းခင်မှာဂျူးလူမျိုးတွေစီမှာလည်းပဲသူတို့ဘုံမှာအပလိုကက်တရစ်စ်လို့ခေါ်တဲ့အနာကအနာကကာရနဲ့ဆိုင်တဲ့အကြောင်းအရာနဲ့ဆိုင်တဲ့ကျမ်းတွေလည်းရှိခဲ့တဲ့ဆိုပြဖော်ပြပေးခြင်း ነ ပါလို့လဲဆိုရင်တော့ဂျူးလူမျိုးတွေစီမှာအမျိုးမျိုးသောယဉ်ပတ်နဲ့ဆက်ချင်းတွေသူတို့ရဲ့ကိုလိုနီလက်အောက်ခံနေမြူးကျော့ချင်းကိုတိမ်ပတ်ချင်းခံရတယ်မဘလိုအင်ပါယာ ဘောရှ်အင်ပါယာဂရုအင်ပါယာရောမအင်ပါယာရဲ့အ ोच्च ချုပ်ချင်းခံရတဲ့အတွက်ကြောင့်တို့တို့မှအနာဂတ်နဲ့ကာလနဲ့ဆိုင်တဲ့အကြောင်းအရာဆောက်ရှိခဲ့တယ်။ဒါပေမဲ့ဒီကျွန်တော်တို့တမန်ကျန်စာမှာဖော်ပြတဲ့ဒီကျမ်းကတော့ဘာသာစကားနဲ့တေကေတ်မှလည်းလုံးဝကွဲပြားခြားနားတဲ့အဲ့တော့အစိုးပိုင်းကာလအခရိယံတို့ရဲ့ဂျပန်နေဆက်ချင်းခံရတဲ့အကြောင်းအရာကိုတီးခံဖော်ရံတွင်တဲ့ဘုရားသခင်ဟာအော်ရိုင်းသူဖြစ်တဲ့အကြောင်းအရာကိုခွင့်အာပြစ်ဖော်ရံတွင် ဒီအနာဂတိချံကြံချံကိုယတာခြင်းဖြစ်တယ်ဒီအနာဂတိချံဒီကျွန်တော်တို့ဒီတဲ့အတိုင်ဖရိချံဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒါကြေကဘာကိုဖော်ပြခြင်းတယ်လဲဆိုရင်တော့ဓမ္မတိချံရဲ့ဖွဲ့စည်းပုံခွဲချံပုံဖြစ်တယ်အဲ့တော့အချက်အနေနဲ့ကျွန်တော်ငါးချက်အနေနဲ့လုံးဝတွဲရမှာဖြစ်တယ်ထို့သူပဲဓမ္မဟောင်းချံမှာလည်းပဲကျွန်တော်တွဲမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေတွဲလိုက်နိုင်ရမယ့်အရာတစ်ခုကိုဖော်ပြပေးခြင်းလာကတော့ ဒီချမ်းငါချမ်းကိုလုံးဝဒီချမ်းငါချမ်းဖွဲ့စည်းချမ်း29ချမ်းဖွဲ့စည်းပုံ၅ခုကိုလုံးဝအလှွတ်ကျဖို့ရုံတည်းနဲ့တုံ့ချင်ပါတယ်ဒါမှကျွန်တော်တမာချမ်း26ကိုလှန်တဲ့အခါမှာသူ့ရဲ့အစဉ်ဆက်ကိုကျွန်တော်သိရှိလာမှဖြစ်တယ်ဟုတ်ပြီအပဲကြောင့်ဒီချမ်းကိုကျွန်တော်လစ်လာရသည်ဆိုပြီးတော့ Encountering the New Testament ဆိုတဲ့စာအုပ်မှာကျွန်တော်ကိုပေါ်ပြထားတဲ့အရာက ဘုရားသခင်ရဲ့အတူပါရှိခြင်းနဲ့ဘုရားသခင်ရဲ့တမန်တော်များကိုဒီတမန်တိချံကဆင့်ခြင်းပေးခဲ့တယ်။ပြီးတော့အဆုံးစွန်ဖြစ်တဲ့ပုပ်ကိုရရေးအရေးပါမှုတွေကိုလည်းပဲတပည့်တော်တိအကြီးရဲ့တခင်ရှုရဲ့အကြောင်းအရာတွေကိုလည်းပဲဒီတမန်တိချံကကျွန်တော်ကိုပေါ်ပြပေးတယ်။ရှင်ချင်းမှုစာညာစာပေကဏ္ဍအတွက်လည်းအခြေခံကျတယ်ဆိုပြီးတော့ဒီစာအုပ်ကကျွန်တော်ကိုပေါ်ပြပေးခဲ့တာဖြစ်တယ်။ Encouting the New Testament ဆိုတဲ့စာအုပ်ကဒါကြောင့်မို့လို့ ကျွန်တော်တို့ဒီဓမ္မတိချံကိုလေ့လာဖို့အတွက်လိုအကြောင်းကိုဒီအားဖြင့်လုံးဝဖော်ပြပြလိုချင်ဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ရဲ့ဓမ္မတိချံမြစ်ဆချင်းပါတာရက်ရက်သင်ခန်းစာတစ်ဖြစ်တဲ့ဓမ္မတိချံကိုအဘယ်ကြောင့်လေ့လာရသနည်းဆိုတဲ့ဒီအရာအတိုင်းမှာကျွန်တော်ဖော်ပြထားတဲ့ဒီအဖို့ကချက်လက်တွေဟာကျွန်တော်ရဲ့ပထမပိုင်းပြည်တို့ဖြစ်တဲ့ဒါကြောင့်မလို့အထူးသဖြင့်ကျွန်တော်တည်ရှိဖို့အတွက်လိုအပ်တာကတော့ ဒီဒမတိချမ်း29ချမ်းဖွဲ့စည်းတဲ့ခွဲချမ်းဆက်ပြငေါမျိုးကိုကျွန်တော်လုံးဝမှတ်ထားဖို့တွေ့ရတယ်ဒါတွေကိုသူရချမ်း29ချမ်းကိုလုံးဝအမှတ်ရနိုင်ဖို့တွေ့အားလုံးကိုတက်တွန်းခြင်းပါတယ်အယောက်စိမ်းပိုင်းမှာကြားခင်ကောင်းကြပြေးပါစေ